ပေါ့ပြီနော်ဒါနကောင်းပေမဲ့လည်းလွတ်သလားသီလကောင်းပေမဲ့လည်းလွတ်သလားတမထကောင်းပေမဲ့လည်းလွတ်သလားဒါနသီလတမထကောင်းတော့ညာလည်းပဲဒုက္ခလွတ်မှာရှိလားဒါကြောင့်ဒုက္ခလွတ်ဖို့အတွက်ဒါနအားကိုးလို့ရလားသီလအားကိုးလို့ရလားတမထအားကိုးလို့ရလားဘာဖြစ်လို့လဲဒုက္ခလွတ်လန်းမဟုတ်လို့ပဲဒါကြောင့်ယေရှုကဘာပြောလဲငါဒီလမ်းခရီးတဲ့ဘာဖြစ်လို့သူပြောတာလဲဟောဒီမှာဒါနကောင်းပေမဲ့ဒုက္ခကမလွတ်သီလကောင်းပေမဲ့ဒုက္ခကမလွတ်တမထကောင်းပေမဲ့ဒုက္ခကမလွတ်တာကောင်းကောင်းဖျားတာသူ့မြင်နဲ့သိထားပြီးဖြစ်တော့ကြောင့်ငါသာလို့ငါကသာအားကိုးမင်းတို့ဒုက္ခလွတ်ဖို့မရှိသေးဘူးအာမင်ဒါကြောင့်ယေရှုကိုကျွန်တော်တို့ကိုးကွယ်တာကိုဖျားမကောင်းလို့ဒီဖျားမကောင်းလို့ဒီဘာသာမကောင်းလို့လုံးဝမဟုတ်ဘူးကိုမှာဒုက္ခလွတ်နန်းနေမရှိပဲနဲ့ဘောဝဒေါသဘောဝကိလေသာတွေပွားပိတ်မိလို့အပယ်ကြမယ်ဘေးထပ်ပေါက်ရှာကြည့်လိုက်တော့မတွေ့ကိုတော်ဒီသားနဲ့ကျွန်တော်တို့ထပ်ပါအမေဒါကြောင့်ယေရှုကပါပြောတယ်ငါသည်လမ်းကြီးတွေဒီမှာဆက်နောက်တစ်ချက်ချင်းပြအောင်ရှင်းပြပြီးနောက်ဆုံးစကားတစ်ခုဗုဒ္ဓဘာသာရဲ့အဓိကအားပိုရာဘာလဲဆိုတာကိုသိအောင်ပြောပြပါဤအောင်မလုံးနဲ့ကျွန်တော်တကယ်ချစ်လို့ပြောတာတော့အတိတ်တော့ရမ်းရလားကြိုက်တော့ကြိုက်ဆွဲချင်တာဟုတ်တယ်ဘာကြိုက်တော့မဆွဲပါနဲ့ဘာလို့ဆွဲရင်ကောင်းဘာကြိုက်တော့မဆွဲပါနဲ့ဟဲ့ဒါလည်းချက်တယ်ကျွန်တော်ရှင်းပြီနော်ဌာနမကောင်းဘူးလားကောင်းတယ်တိလမကောင်းဘူးလားကောင်းတယ်တမနာမကောင်းဘူးလားကောင်းတယ်ဘာဖြစ်လို့ကောင်းတာလဲကောင်းတဲ့နေရာပို့တဲ့အတွက်ကောင်းပေမဲ့ကျွန်တော်တို့ကကောင်းတဲ့နေရာရောက်ချင်တာလားဒုက္ခကလွတ်ချင်တာဒုက္ခပါကောင်းတဲ့နေရာဘယ်ထဲမှာရှိရလဲဒုက္ခသစ္စာထဲမှာရှိလားမရှိဘူးလားကဲမကြည့်ကဲတာနာပဲဘာလဲခုနတာနာပမှာဘာလဲဘာလဲပဲရှိလဲကံတရားရဲ့ဇန်တရားရဲ့ပဲရှိလဲတာတနာမှာပါပါရပါတယ်ကံတရားရဲ့ဇန်တရားရဲ့ရှိတယ်ဒုက္ခလွတ်လန်းရှိလားရှိပါအဲ့ဒီဒုက္ခလွတ်လန်းပြီဘယ်တော့မှရှိကြတယ်ဆိုတာဖျားပွင့်တော့မှရှိတာအဲ့တော့ဖျားပွင့်တဲ့အခါမှာဒါနမရှိဘူးလားရှိတယ်တိလားမရှိဘူးလားရှိတယ်တမထမရှိဘူးလားရှိဘာနဲ့ရှိလဲဆိုရင်သစ္စာနုလောမိကညာဘာလဲသစ္စာနုလောမိကညာဘာလဲသစ္စာနုလောမိကညာအဲ့ဒါကပါလေသစ္စာတိတာ။ဗာတိတာလေ။သစ္စာတိတာ။ပါဠိလိုသစ္စာဆိုတာသစ္စာ။သစ္စာဆိုတာမဟုတ်ပါဗျာ။ဧကံအမှန်ရှိခြင်းကိုလည်းဒီကရ။ဘယ်နေရာမှာပဲစစ်စစ်အဲ့ဒီတရားကိုပတ်ဖို့မှန်နေတယ်။ဒါနဲ့တို့ရှိနေတဲ့လေးမျိုးပါလေ။သမုဒိယသစ္စာ၊ဒုက္ခသစ္စာ၊မေဃသစ္စာ၊និရောဓသစ္စာ။သမုဒိယဆိုတာကတဏှာတဲ့။ဗာလေ။တဏှာ။တဏှာဆိုတာကပါလေ။လိုချင်တာ။ဒုက္ခဆိုတာဆင်းရဲ။မင်းတို့လိုချင်တယ်လို့စင်းရဲနေတာကွာအဲ့ဒီလိုစင်းရဲဒုက္ခရောက်တဲ့နေရာကလွတ်ချင်ရင်မက်ကဒီမှာကြည့်နော်မက်ကဆိုတာကြည့်မက်ကမက်ကင်မက်အဲ့ဒါကိုမြန်မာလိုလမ်းလို့ခေါ်တယ်ဘာလို့ခေါ်လဲအင်္ဂလိပ်လိုကဝေးတဲ့ဒါကြောင့်ဗုဒ္ဓကလမ်းညွန်ပြခဲ့တယ်ဒါဒုက္ခလွတ်လမ်းညွန်ပြအဲ့ဒါနဲ့ပတ်သက်လို့တေချာလာတော့နော်တန်ရုပ်တုံမဟာဝါတုံပါထေရအပဒံဓမ္မဓမ္မပဒပါဠိတော်မှာဘာပါလဲဆိုတော့ဂန္ဓမောက္ခလံကဗုဒ္ဓကိုမြည်တယ်။ဟောဘုရားဖြစ်တယ်။ဂန္ဓမောက္ခလံကဗုဒ္ဓကိုမြည်တယ်။အရှင်ဘုရားတရားဟောတဲ့အခါမှာလူတိုင်းတရားထူးရကြပါသလားဘုရား။ဗုဒ္ဓကဘာပြန်ဖြေတယ်သိ။လူတိုင်းတရားထူးမရကြပါဘူးလေ။ရတဲ့သူလည်းရှိတယ်။မရတဲ့သူလည်းရှိတယ်။အရှင်ဘုရားကိုယ်တော်တိုင်တရားဟောပါလေနဲ့ဘာကြောင့်အာလုံးတရားထူးမရကြတာလဲလို့မေးတဲ့အခါဗုဒ္ဓကဒီနေရာမှာမင်းကိုပဲငါပြန်မေးမယ်ကွာမင်းစီကိုလူနှစ်ယောက်လာမယ်တာဝိတိပီကိုသွားခြင်းအဲ့တော့အဲ့ဒီလူနှစ်ယောက်ကတာဝိတိပီသွားခြင်းလို့လမ်းမေးတဲ့အခါမင်းကတာဝိတိပီကိုဘလို့သွားရမလဲဆိုတဲ့လမ်းမိညွန်ပြမယ်ကွာအဲ့ဒီနှစ်ယောက်ကတယောက်ကမင်းညွန်ပြတဲ့အတိုင်းသွားမယ်နောက်တစ်ယောက်ကတော့မင်းညွန်ပြတဲ့အတိုင်းမသွားဘူးတာဝိတိပြည်ကိုနှစ်ယောက်စလုံးရောက်မလားလို့မေးတော့မရောက်ပါဘူးဖေဟာဘယ်သူရောက်တယ်လဲဒီပြည်တော့ညွန်ပြတဲ့
လမ်းအတိုင်းသွားတဲ့သူသာရောက်ပြီးတပည့်တော်ညွန်ပြတဲ့အတိုင်းမသွားတဲ့သူကတော့မရောက်ပါဘူးခင်ဗျ။အေးငါလည်းဒီလိုပဲငါဟောကြားပြတာပါလေ။ငါဟောတဲ့အတိုင်းလိုက်လို့တဲ့သူကတော့တရားထူရပြီ။လိုက်မလို့တဲ့သူကတော့တရားထူမရ။ငါဘာတတ်နိုင်ပါလဲ။ကန္နမောက္ခလအဲ့မှာဘာပြောလဲ။ဗုဒ္ဓဟာဗုဒ္ဓဟာကဲတင်ရှင်မဟုတ်တဲ့လမ်းမှာညုံပြတော်သူတာဖြစ်တယ်တန်ယုတ်တုံးမဟာဝါတုတ်ပါထေရဓမ္မဗရာပါဠိတော်မှာပါတခြားနားတော်တော့ရှောက်ပြောတာမဟုတ်ဘူးတန်ယုတ်တုံးမဟာဝါတုတ်ပါထေရဓမ္မဗရာပါဠိတော်မှာပါပြီလားဘာပြောလဲဗုဒ္ဓဟာပါလေကဲဒီရှင်မဟုတ်လမ်းမှာညုံပြတော်သူသာဖြစ်တယ်လိုက်လျှောက်တယ်လိုက်မလျှောက်ဘူးဆိုတာကိုယ်နဲ့ပဲဆိုင်တယ်ငါဘုရားဘာတတ်နိုင်ပါလဲဒါကြောင့်ဗုဒ္ဓဘာသာတိုင်းထေရဝါဒအစစ်တွေဟာဗုဒ္ဓဟာလမ်းမှာညုံပြတော်သူဖြစ်ဆရာတော်တမန်တော်တွေဟောနေကြသူတို့လည်းပြောတယ်ဗုဒ္ဓဟာကဲဒီရှင်မဟုတ်ဘူးတဲ့ဒါပေမဲ့ကျွန်တော်တို့သိရမှာလူကာ27မှာတော့ယေရှုကဘာပြောလဲကဲတင်ရှင်ပါတဲ့ဘာပြောလဲကဲတင်ရှင်တဲ့တကင်ခရစ်တော်ဒီဟူသောကဲတင်တော်ရှင်သည်တင်တော်အဖို့ကဖွားမြင်ခြင်းကိုခံတော်မူပြီဘာလို့ပြောလဲဟောဒီမှာတော့လမ်းမှန်ကိုဘာလဲညွန်ပြတာဘာလဲလမ်းမှန်ကိုလမ်းမှန်ကိုယေရှုကတော့ဘာပြောလဲငါဒီလမ်းကြီးဖြစ်ညွန်ပြတာလားသူကိုယ်တိုင်လမ်းလားညွန်ပြတာပဲဖြစ်ဖြစ်ကိုယ်တိုင်ပဲဖြစ်ဖြစ်ဘာကလွတ်ဖို့လဲဒုက္ခကလွတ်ဖို့ပဲရှင်းတယ်နော်ကျွန်တော်တို့ယနေ့ဟိုဘုရားမှန်တယ်ဒီဘုရားမှန်တယ်ဟိုဘုရားအစ်စ်ဒီဘုရားအတူဒါတွေမပြောစမ်းပါနဲ့ပြောရမှာကဟောတဲ့တရားအနေနဲ့ငါဒီဒီလန်းနဲ့ဒုက္ခကလွတ်မလားမလွတ်ဘူးလားဒါပဲဒီလန်းကလွတ်တယ်ဆိုရှောက်ပေါ့ဒီလန်းကမှငါ့ကိုလွတ်ဆိုလဲဆိုလဲရှောက်ပေါ့နှစ်ခုချပြထားတာတိုက်တဲ့လမ်းကြွေးလေမောင်ပိုင်ဆိုတော့တိုးပို့တဲ့ထဲမှာမပါဘူးချပြရတဲ့အမှုပဲဖြစ်ချင်တယ်ရှင်းတယ်နော်အဲ့ဒါမှကိုရွေးချယ်ခြင်းဟာကိုရဲ့လွတ်မြောက်ခြင်းကိုဖြစ်စေဟောဒီမှာသူကဘာကိုညွန်ပြတာလဲဘာလဲလမ်းမှန်လို့ပြောတဲ့အတွက်လမ်းကိုပါဠိလိုဘာလို့ခေါ်လဲမက္ခာဖြစ်အဲ့တော့မက္ခာမှာဘယ်နှမျိုးရှိလဲရှင်းပါယူကြည့်ပါဟာအဲ့ဒီလမ်းကိုမသိရင်ခင်ဗျားတို့ဘယ်လိုလုပ်နိုင်ပါရမလဲရှင်းရှင်းပဲစားစားရင်ငံမလားချုံမလားတကြားစားရင်ချုံလားငံโชมเน่เนบันโกเบยอ่ะจอมแมกินแลงอ่ะจอมก้าวินแลงโกเบยก็อ่ะจอมเยชูอ่ะจอมชินชินเลยชุบเสียบาตะคูมามาบาอชุบแท้มาชินออกเลยบาเลยชุบเสียเจเจบอกบาชุบแท้มาชินออกบาตาก็ชุบตะลาแม่เมนะขะเจ้าลาลาชุบนี่มาเวโหอ่ะก้าวเนี่ยดีอ่ะก้าวเนี่ยตะยาก็တော့ไม่ชุบกูชินเนี่ยยินโกเอี้ยญาพี่โกแลงโกเมินเนี่ยดาเวเจเจบอกอชุบแท้มาชินนี่อชุบแท้มาชินออกนี่ပြောမချားလို့မရှုပ်နဲ့သူ့အတူရှင်းနေတဲ့ကိစ္စအဲ့တော့ဒီမှာပြန်ကြည့်မက်ကမက်ကင်မက်အဲ့ဒါဘာလဲလမ်းဘာလမ်းလဲဒုက္ခလွတ်လမ်းဘာလမ်းလဲဒါတော့ဒီမှာကြည့်လေသမုဒိယသစ္စာဒုက္ခသစ္စာမက်ကသစ္စာနိရောဓသစ္စာဒီမက်ကသစ္စာဒီဘာလဲဘာလမ်းလဲဒုက္ခလွတ်လန်းအဲ့ဒီဒုက္ခလွတ်လန်းကိုကိုကသဘောပေါက်မှာဒုက္ခလွတ်ရနိရောဓဆိုတဲ့နိဗ္ဗာန်ရမှာပေါ့ဗျအဲ့တော့နိဗ္ဗာန်ရဖို့အတွက်ဒုက္ခလွတ်လန်းဒီပါလေမဲ့ဖြစ်တယ်လို့ကောင်းကင်နိုင်ငံရဖို့အတွက်လမ်းဒီဘယ်သူဖြစ်မလဲယေရှုတရားသွားစားငံအောင်တက်လို့စားစီးလို့ပြီပြီသိမှာပဲရှိကျွတ်လွတ်မှန်းရောသူ့လိုင်းနဲ့သူရှုပ်ကြမျိုးကိုခွာထိုင်တာပေါင်ပြဲပြီးသိမှာသိလိုက်လားဟမ်ကောင်းပါလေးလေးနဲ့နှစ်ဖက်နေကောင်းလားကောင်းပါ
မင်းဒါပဲကျွန်တော်ဥကောင်းလို့အခုဘာသာရေးမှာတချို့လူတွေကယေရှုလို့လို့ဟမ်ဗုဒ္ဓလို့လို့တချို့ကျတော့ယေနှစ်ချင်းခံတာခရိယန်အထက်ထဲမှာတော့မဟုတ်ဘူးတချို့ကျတော့အပေါ်ကတော့ယေနှစ်ချင်းမခံဘူးအထက်ထဲမှာဟုတ်ခွာတာပေါင်ကဲပြီးသိမယ်ဆက်လို့မလုပ်နိုင်တော့ဒါချောကြတော့မှာတော့ခွာနေတတိရှိဇုံရလိုက်ဗါလဲတတိရှိဇုံရလိုက်အဲ့ဒီဇုံရက်ဖို့နှစ်မျိုးထဲမှာတစ်မျိုးဇုံရက်ဟောဒီမှာမခင်ယေရှုလိုလည်းမပြောနဲ့ကိုတန်ရတန်ရလေးလိုလည်းမပြောနဲ့မကြိုက်ဘူးတိပီးမှပြောတာကောင်းတယ်ဘာလဲတိပီးမှမောင်ပိုင်ဆိုအလွယ်လန်းလိုက်တာလားမဟုတ်ဘူးတိပီးမှလမ်းကိုရွေးလိုက်တဲ့အခါကျွန်တော်ရွေးတဲ့လမ်းဒီယေရှုဖြစ်နေတာဟာလေလုယာခရိယံဘုရားကိုရွေးတာမဟုတ်ဘူးဘောဘောလေနော်ကျွန်တော်လမ်းရွေးလိုက်တာဘာလမ်းလဲဒုက္ခလွတ်လမ်းကိုရွေးလိုက်တာဗုဒ္ဓအဖေဒုက္ခလွတ်လမ်းကျွန်တော်မလုပ်နိုင်တာတိတော့တခြားသောဒုက္ခလွတ်လမ်းကိုရွေးလိုက်တော့အဲ့ဒီလမ်းမှာရှောင်မြည်တာဟာဘာလို့ဖြစ်နေလဲယေရှုခရစ်တော်ခရိယဘုရားကိုကိုးကွယ်တာလားဒုက္ခလွတ်လမ်းပေါ်ရှောက်တာအဲ့ဒီလမ်းကဘာလို့လဲယေရှု तू ဘာပြောလဲငါဒီလမ်းခကြီးဒါကြောင့်တို့မိပါလေခရိယဘုရားကိုကိုးကွယ်တာလားဒုက္ခလွတ်လမ်းပေါ်ရက်တည်တာဟိုဘုရားမကောင်းလို့ဒီဘုရားမကောင်းလို့လားကိုမကောင်းလို့လားကိုမကောင်းဘူးသဘောပေါက်ညာအဲ့တော့ဒါလေးကိုဆက်ရှင်းပြအင်္ဂါဘယ်နှပါးလဲ၈မျိုးရှိတယ်အချက်ကြည့်နော်ဒုက္ခလွတ်လန်းတမာဒိဋ္ဌိတမာတင်္ဂပတမာဝါယမတမာဒိဋ္ဌိတမာဒိသမဝါစာသမကမ္မနသမအာဇီဝတခြားကြည့်ဆက်ဆိုမယ်သမာဒိဋ္ဌိသမာဒိဋ္ဌိသမတေကပသမာဝါယမသမာသတိသမာသမာဓိသမဝါစာသမကမ္မနသမအာဇီဝဘယ်လိုမျိုးရှိလဲ7မျိုးအဲ့တော့သမာဒိဋ္ဌိနဲ့သမတေကပဒီပညာမဲ့ခင်နှစ်ပါးလေတမဝယမတမဒိတမတမဒိဒီတမဒိမဲ့ခင်၃ပါးတမဝဇာတမကမဏတမအာဇီဝဒီသီလမဲ့ခင်၃ပါးဒါကြောင့်ဗုဒ္ဓဘာသာတွေကအချုပ်ပြောတာဗာလေသီလတမဒိပညာတွေ့လားတွေ့ပြီလားအဲ့ဒီသီလတမဒိပညာလို့အချုပ်ပြောနေကြတာဘာကိုပြောရလဲမဲ့လန်းကိုပြောနေတာတေချာထက်ကြည့်ပညာနဲ့တမဒိနှစ်ခုပေါင်းတော့ဘာလို့ခေါ်လဲဆိုရင်လောကီမဲ့ညာ၅ပါးလို့ခေါ်တယ်ဘယ်လိုခေါ်လောကီမဲ့ညာ၅ပါးလို့လောကီမဲ့ညာ၅ပါးကိုဘာလို့ခေါ်ရှုဉဏ်လို့ခေါ်ဘာလို့ခေါ်ရှုဉဏ်လို့ခေါ်ရင်အရှုခံရှိရတယ်ဘာရှိရလဲအရှုခံရှိရတယ်အဲ့ဒီအရှုခံကိုဘာလို့ခေါ်ခန္ဓာ၅ပါးလို့ခေါ်ဘာလို့ခေါ်ခန္ဓာအဲ့ဒီမှာခန္ဓာဆိုတာခန္ဓာဆိုတဲ့ပါဠိပုတ်ကလာတာအစုအဖို့လေအ ਨੇ အဓိပ္ပာယ်ကအဲ့တော့ခန္ဓာဘယ်နှပါးရှိလဲခန္ဓာဘယ်နှပါးရှိလဲ5ပါးရှိတဲ့အတွက်သိမှတ်ဝေပြုဤလေးခုမှတ်ပါနခန္ဓာစန္ဒာတခုရုပ်အစုလဲဆိုမယ်သိမှတ်ဝေပြုသိမှတ်ဝေပြုဤလေးခုဤလေးခုမှတ်ပါနခန္ဓာမှတ်ပါနခန္ဓာစန္ဒာတခုရုပ်အစုစန္ဒာတခုရုပ်အစုအဲ့တော့သိတယ်ဆိုတာကဝေမြင်တဲ့ခန္ဓာမှတ်တယ်ဆိုတာကသိမြင်တဲ့ခန္ဓာဝေဆိုတာဝေဒနာခန္ဓာပြူတာကသင်္ခရက်ခန္ဓာယုတ်ကရူပက်ခန္ဓာခန္ဓာက5ပါးပေါင်းလိုက်ရင်ယုတ်ဉာဏ်က2ပါးယုတ်မှလည်းဖြစ်ပြက်နာမယုတ်မှလည်းဖြစ်ပြက်နာမလည်းအဲ့ဒီအရှုခံဟာယုတ်ပဲဖြစ်ဖြစ်နာမဲဖြစ်ဖြစ်တိုက်ရတခုရှုမယ်ဆိုရင်လည်းယုတ်မှလည်းပါရှိတယ်ဖြစ်ပြက်ပဲနာမလည်းပါရှိတယ်အဲ့တော့အရှိကဖြစ်ပြက်ကိုအနောက်ကရှုဉာဏ်ဆိုတဲ့မဲ့နဲ့ကဲ့အောင်ကြည့်လိုက်တဲ့အခါမှာဝိတဲ့အထူးပါတဲ့ပတ္တနာရှုပွားတဲ့ဒါကြောင့်ရုပ်ရဲ့ဖြစ်ပျက်တွေနာမ်ရဲ့ဖြစ်ပျက်တွေကိုအထူးရှုပွားခြင်းကိုဘာလို့ခေါ်လဲဝိပတ္တနာလို့ခေါ်တယ်ဘာလို့ခေါ်လဲအဲ့ဒီဝိပတ္တနာဒီတာဘာ